เออตะมี่ต้อเลยบ่าวบ่าลุล่ะอะโดเดี๋ยวกูบ่าลุล่ะอะโดไปล่ะบ่าไปล่ะบ่าแล้วยกโทปะเลยไล่ปะไล่ปะတို့လာတော့တဲ့ကိုကျွန်တော်တို့စက်ကြီးဘိန်းပေါ့လို့လာရောက်ပြီးတော့ကုညီတောင်းလို့ဆေနာထပြီးတော့ပင်မခံပြီးတော့နေဘူးကြက်ကြက်လေးကိုလာရောက်ပြီးတော့လောက်ကန်ဆောင်ရက်ပြေးနေရဲ့မြင်ခွင့်လေးပါကျွန်တော်တို့ဒီလိုခက်ခဲတွေ့ရတယ်လိုက်ပြီးလောက်ကန်ဆောင်ရက်ပြေးရဲ့အတွက်ဗလိုက်လေးအသေးလေးပြေးလိုက်ပါဒီကလေးမကိုตมี่มิงลาบ่ามิงลาตมี่โอ้อูบ่าลุเนี่ยแหละตาไหลแลไปเนี่ยอ๋อตาไหลแลไปเนี่ยอ๋อห่อพี่ตมี่โหดาคู่ตะจันเนติกูมาตมี่โหตะจันนาได้เฉยมาดีลุชินเนี่ยได้ก้าใบเนี่ยได้ตาติดดิโหอแลอแลเย็นโหตรุลุดิโหอัดทาโหดาจูตินพี่ย่อจ้าเนี่ยได้อ้ายตมี่โหอ่ะตะนิดมาตะคาตะจันเนติกูตะจันโหเปาะมาล่ะဒီလှုပ်ရှင်တွေပေါ်မှာဆောင်ရက်ပေးမှာလားအဲ့ဒါလေတမီးရဲ့စိတ်သက်လေးကြည့်ရင်တို့ဖြေးချပေးပါဦးတမီးကတကြမ်းမှာပြောတော့ပြောချင်မှာဒါပေမဲ့ကျေးဇူးရှင်တွေကားစီရတွေစပယ်ယာတွေကတာယာလဲကျင်တယ်လို့သူပြောထားလို့တမီးတို့ကတကြမ်းမှာမနာပဲတာယာတွေကိုလှုပ်ဆောင်ပေးမှာဖြစ်ပါတယ်ဩဒီတကြမ်းကိုမနာပဲလှုပ်ရှင်တွေပေါ်ကျေးဇူးရှင်တွေပေါ်မှာဒါကားရီကတကြမ်းမှာအနာတော့လှုပ်ပေးရမှာမို့တမီးတို့ရဲ့ဒါนิดๆกูตะเนมาตะคาเปียวละนิดๆกูตะจังกูดาตะมี้โดไม่เปียวတော့อูบ่ตะมี้โดดาอุบกจองกูดาไม่ตวาတော့อูเนาะอะแล้วตะมี้โดดีเจซุရှင်กูบาจองเจซุရှင်โลเปียวละตะมี้โดเอาแอลโลสาวินนี่ซิมีโลเจซุရှင်นี่โลขอวาอ๋อตะมี้โดโลแอลโลสาวินนี่ตูโลแอลโลสาวินนี่ซิมีเยโลอะเจซุရှင်โลขอวาห่มบาบีอะตะมี้โดดาสะเล็บบีจูซาวเนาะตะมี้ดาตะมี้โหကြည့်နေရဲ့ပိဋကတ်တွေကိုဘာညာပြောရင်လဲသမီးကိုကြည့်နေမိတ်ဆွေများအသေးလေးပြချပါအောင်လို့ပြောချင်ပါတယ်။ဩော်သမီးရဲ့အသေးလေးရဲ့ပြေသမီးသမီးကိုအပိနေရဲ့သူစူတောင်းလေးစူတောင်းမိလားဟိုလေသမီးကိုအပိနေအခါလေးကိုကျမ်းမှာချမ်းသာကြပါလေလို့စူတောင်းနေပါ။ဟေးဟုတ်ပြီနော်အမိမင်္ဂလာပါမင်္ဂလာပါအမိတို့ဒီလိုလှုပ်လေပါလေခေါ်ခိုင်းတဲ့လှုပ်ရှင်ကျေးဇူးရှင်တွေပေါ်မှာဘယ်လိုစိတ်ဓာတ်မျိုးလေးတဲ့လုပ်ကန်ဆောင်ရက်ပေးရပါလဲတမီးတို့လှုပ်ခေါ်တဲ့လူကျေးဇူးရှင်တွေအားလုံးစေနာထားလှုပ်ဆောင်ပေးပါဩတမီးတို့လှုပ်အပ်တဲ့လှုပ်ရှင်တွေမျိုးစေနာထားပြီးလုပ်ကန်ဆောင်ရက်ပေးရပေါ့နော်ဟုတ်အဲတမီးတို့ဒါဆိုဒီခါကြီးခွင်များတမီးတို့ဒါဘယ်လိုများတွက်ချက်ဘယ်လိုများကြည့်ကြက်ပြီးတော့တောင်းဆိုပါတယ်လဲကောင်တမီးတို့ရဲ့ကောင်ကြားစိတ်နဲ့ကိုင်းကြီးအောင်နည်းလည်းမနည်းအောင်များလည်းမများအောင်လောက်ကန်တောင်းဆိုပါ။အော်တမီးတို့ရဲ့အကုန်ကြစရိတ်ဟိုကြည့်ကြပြီးတော့ဆင့်ချိန်ပြီးတော့ဒါများတယ်မများအောင်နေရမနေအောင်တောင်းဆိုတာတောင်းဆိုတာပေါ့နော်။အဲ့ဈေးခွက်ရဲ့တောင်းတာပေါ့။ဟုတ်ပါ ਈ ။တမီးတို့ဒါတမီးတို့အပေးနေရဲ့ပရိတ်သတ်တွေကိုတက်ပေးနေရဲ့ကျေးဇူးရှင်တွေကိုဘလို့လေးများပြောဆိုတောင်းဆိုရမှာလဲ။တမီးတို့အပေးရဲ့မိတ်ဆွေများအားလုံးကြည့်ကြည့်နေကြည့်ကြည့်တဲ့ပေးကြည့်ကြည့်မှာပေးကြည့်တဲ့တဲလေးပေးတာကြပါအောင်လို့ပြောချင်ပါတယ်။อ๋อตะมี้โอ๋แหมจี้อะไรอ่ะดูอ่ะจี้อะไรอ่ะดูอ่ะเต้ไม่ไปอ่ะดูอ่ะไปอ่ะดูอ่ะเต้เลยไปจ้ะไปไปบ่าวเนี่ยเอออะคู่เมียตื่นเนี่ยတော့หมองอ่ะดูเล่นเนี่ยออกขึ้นไปเลยครับเนี่ยหมองอ่ะดูเล่นลงเนี่ยก้าเล่นนี่ขึ้นไปเลย